1969年တရားစီရင်ထုံးစာမျက်နှာနံပါတ်205ဒေါခင်ကြီးရှောက်ထားသူနှင့်ဦးထွန်းအောင်ရှောက်ထားခံရသူ အီစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်နိုင်ငံတော်တရားရုံးချုပ်တရမအသေးအဖွဲ့မှတရားသူကြီးဦးသက်ဖေရှေတွင်ဒေါ်ခင်ကြီးရှောက်ထားသူနှင့် ဦးထွန်းအောင်ရှောက်ထားခံရသူအုတ်ထင်းသူနှင့်အုတ်ထင်းခံရသူများအဝဥပဒေပုံမှ23ကိုထိလက်ရောက်အုတ်ထင်းမှုမရှိခြင်းမိမိအုတ်ထင်းမှုအောက်သို့ပြန်လည်ပေးအပ်ရန်ရှောက်ထားနိုင်မနိုင်မိခင်သည်ဥစ္စာပစ္စည်းကုန်လုံးကျွေဝခြင်းမရှိဆိုသောအကြောင်းကြောင့်တာသမီများအားအုတ်ထင်းခွင့်ရှိမရှိ ဆုံးဖြတ်ချက်အုတ်ထင်းသူတအူးသည်အရွယ်မရောက်သည့်ကလေးများအားကိုထိလက်ရောက်အုတ်ထင်းခဲ့ခြင်းမရှိစေခါမူပုံမှ23ရာမိမိအုတ်ထင်းမှုအောက်သို့ပြန်လည်ပေးအပ်ရန်ရှောက်ထားနိုင်သည်မနူးအလီနှင့်ဟာဝါဘီအေအိုင်အားထောင်963ချောင်းရန်ကုန်63သဘောကွယ်လွယ်သည်မောင်စောနှင့် မောင်လှတင်အတွဲ17ရန်ကုန်1686ရှိပင်သာစွာမိနှင့်ချင်းနာတံပီ1952မြမပြည်စီရင်ထုံး8တရားလွှတ်တော်လိုင်းနာသည်ထမန်ဆုံးဖြတ်ချက်မိခင်ဖြစ်သူသည်အကျဉ်းစာရိတ်ပြပြနေသူဖြစ်သည်တို့ဒီမဟုတ်၎င်းအားအုတ်ထိန်မှုမပေးသင့်ချောင်း လုံလောက်သည့်အကြောင်းရှိသည်ဟုဆွဆွဲချက်မရှိပါမူဥစ္စာပစ္စည်းကုန်လုံကျွေဝခြင်းမရှိဟုဆိုသောအကြောင်းကြောင့်၎င်း၏တာသမီများအားအုတ်ထင်းခွင့်မရှိဟုမဆိုနိုင်ချေအမှန်မှာအရွယ်မရောက်သည့်တာသမီများအားကျွေးမွေးရန်တာဝန်မှာဖခင်အပေါ်၌သာရှိပေသည်ရှောက်ထားသူအတွက်ဦးစိန်လှ ရှောက်ထားခံရသူအတွက်ဥပါကျော်တရားသူကြီးဦးသက်ဖေရှောက်ထားသူမက္ခင်ကြီးက၎င်း၏အရွယ်မရောက်သေးသည့်ကလေး၃ဦးကို၎င်း၏အုတ်ထင်းမှုအောက်သို့ပြန်လည်အပ်ပေးရန်အုတ်ထင်းသူနှင့်အုတ်ထင်းခံရသူများဥပဒေပုံမှ25အရရှောက်ထားသည့်ကိစ္စဖြစ်သည်ရှောက်ထားသူမက္ခင်ကြီးနှင့် ရှောက်ထားခံရသူဦးထွန်းအောင်တို့သည်မြန်မာဗုဒ္ဓဘာသာလူမျိုးများဖြစ်ကြသည်၎င်းတို့သည်1956ခုနှစ်အောက်တိုဘာလ26ရက်နေ့တွင်မြန်မာဗုဒ္ဓဘာသာထုံးနှံအရအကျင့်လင်းမယားအဖြစ်ပေါင်းသိမ်းခဲ့ရာတာသမီ၃ဦးထွန်းကားခဲ့သည်အကြီးဆုံးသားမောင်ဖုံးကျွယ်မှာ1322နှစ် တစောင်းမုံလာဆုတ်၈ရက်1926ခုနှစ်နိုဝင်ဘာလ10ရက်နေ့တွင်မွေးဖွားသဖြင့်ယခုအခါအသက်6နှစ်ကျော်ပြီဖြစ်သည်အလတ်မင်္ဂလေမတ်တန်တန်အေးမှာ1935ခုနှစ်ပြာသူလာဆုတ်9ရက်1926လေးခုနှစ်ဇန်နဝါရီလ3ရက်နေ့တွင်မွေးဖွားသောကြောင့်အသက်3နှစ်ကျော်ရှိပြီး အငယ်ဆုံးသားမောင်မျိုးကျွယ်မှာ1966ခုနှစ်ဝါခေါင်လာဆုတ်14ရက်1926ဆက်လေးခုနှစ်စတင်ဘာလ6ရက်နေ့တွင်မွေးဖွားသဖြင့်အသက်2နှစ်ခွဲခန့်သာရှိသေးသည်မက္ခင်ရှိနှင့်ဦးထွန်းအောင်တို့၏အိမ်အောင်ရေဘဝခရီးလမ်းမှာတာယာဖြောင်ဖြူးခြင်းမရှိလှပေမက္ခင်ရှိကဦးထွန်းအောင်သည် မမြလေးဆိုသည့်အမျိုးသမီးတအူးနှင့်အဆက်ဖြစ်ကမယငယ်ယူရန်အတွက်မိမိအားနှိမ့်ဆက်ညှဉ်းပန်းလေးရှိသည်ဟုဆိုဤဦးထွန်းအောင်ကမူမုံရွာမျိုးရှိမိမိ၏
မိဘများအားလာစဉ်ထောက်ပံ့ကြေးပေးသည်ကိုမခင်ရှိခမကြေနပ်သည်ဖြင့်စူစူပူပူလှုပ်လေရှိသည်ဟုဆိုသည်ညီတို့ပင်ဖြစ်စေမခင်ရှိနှင့်ဦးထွန်းအောင်တို့လင်မယားမှမကြာခဏစကားများခိုက်ရန်ဖြစ်ပွားလေရှိသည်1966ခုနှစ်မတ်လ26ရက်နေ့တွင်လင်မယားရန်ဖြစ်ကြရာမှတဦးနှင့်တဦးကွာရှင်းကြရန်ပြောဆိုပြီး၎င်းတို့နေထိုင်သည့်ရက်ွက်ရှိ5ဦးကော်မတီဦးသိန်းထွန်းခံပြလေးထံသို့တွားရောက်ကြသည်ဦးသိန်းထွန်းအားအိမ်တွင်မတွေ့သဖြင့်ကွာရှင်းပြက်စဲခြင်းမပြုရပေတို့ရာတွင်မခင်ရည်သည်အိမ်သို့ပြန်ရောက်သောအခါ၎င်း၏အဝတ်အစားများကိုယူ၍အိမ်ပေါ်မှဆင်းသွားလေသည်ကလေး3ဦးမှဦးထွန်းအောင်နှင့်ကြံရစ်ခဲ့ကြသည်ထိုကဲ့သို့ဆင်းသွားပြီးနောက်ဦးထွန်းအောင်ကပြန်မခေါ်သည်ဖြင့်မခင်ရှိမှအိမ်ပေါ်သို့ပြန်တက်ရန်အခက်အခဲနှင့်ရင်ဆိုင်နေရသည်ဦးထွန်းအောင်သည်မခင်ရှိအားပြန်မခေါ်သည်သာမက1966ခုနှစ်ဇူလိုင်လ31ရက်နေ့တွင်မမြလေးအားလက်ထပ်ပေါင်းတင်လိုက်လေသည်ထိုအခါမခင်ရှိက1966ခုနှစ်ဩဂုတ်လ21ရက်နေ့တွင်ကလေး3ဦးအားမိမိအားပြန်ပေးရန်လူကြီးများရှေ့၌တောင်းဆိုရာဦးထွန်းအောင်ကပြန်မပေးနိုင်ကြောင်းညင်းဆိုသည့်ဖြင့်မခင်ရှိသည်ဤယုံဤအကူအညီကိုတောင်းခံလာခြင်းဖြစ်ပေသည်ရှောက်ထားခံရသူဤရှေ့နေဥပကျော်ကအရွယ်မရောက်သည့်ကလေးများအားအုတ်ထင်းသူတူဦးဦး၏အုတ်ထင်းမှုအောင်မှထုတ်ယူသွားခြင်းဒိုတီမဟုတ်ထွက်ခွာသွားခြင်းရှိမှသာအုတ်ထင်းသူနှင့်အုတ်ထင်းခံရသူများဥပဒေပုံမှ25အရာရှောက်ထားနိုင်မည်ဖြစ်ရာယခုအမှုတွင်ကလေးများသည်မခင်ရှိ၏အုတ်ထင်းမှုအောင်မှထွက်ခွာသွားခြင်းထုတ်ယူသွားခြင်းမရှိသဖြင့်ဤလျှောက်လွှာကိုခွင့်မပြုနိုင်ကြောင်းတင်ပြလာသည်ထိုတင်ပြချက်နှင့်ပတ်သက်၍မနူးအလီနှင့်ဟာဝါဘီတတိုအမှုကိုကိုးကားသွားသည်အုတ်ထင်းသူတဦးသည်အရွယ်မရောက်သည့်ကလေးများအားကိုထီလက်ရောက်အုတ်ထင်းထားခြင်းမရှိစေခါမူ၎င်း၏အုတ်ထင်းမှုအောက်တွင်ရှိသည်ဟုယူဆရမည်ဖြစ်သည်အုတ်ထင်းသူနှင့်အုတ်ထင်းခံရသူများဥပဒေပုံမှ25တွင်ဖော်ပြထားသည့်အုတ်ထင်းမှုဆိုသည်မှာကိုထီလက်ရောက်အုတ်ထင်းမှုသာလျင်ဖြစ်သည်ဟုကန့်သက်ချက်မရှိချေထိုကဲ့သို့အဓိပ္ပာယ်ကိုကျင်းမြောင်းစွာကောက်ယူမည်ဆိုလျင်တရားမျှတမှုစိတ်သုံးမြင့်အခြေဆိုင်ရောက်ရန်ရှိပေသည်ဥပမာမိဘနှစ်ပါးကွဲကွာနေပြီးလူမမယ်ကလေးများအားဖခင်ဖြစ်သူကကိုထီလက်ရောက်အုတ်ထင်းနေသည်ဆိုပါစို့ဖခင်ဖြစ်သူနောက်အိမ်နောင်ပြုတ်သက်ဖြင့်မိတွေကကလေးများအားနှိမ့်ဆက်ကလူပြုတ်မူနေပါမူမိခင်ဖြစ်သူသည်ကိုထီလက်ရောက်အုတ်ထင်းခဲ့ရခြင်းမရှိလင့်ခစားပုံမှ25အရာရှောက်ထားနိုင်ခွင့်ရှိရမည်ဖြစ်သည်ယင်းတို့ရှောက်ထားနိုင်ခွင့်မရှိလျှင်ကလေးများမှာအတိဒုက္ခရောက်ကြမည်ဖြစ်ပြီးတရားမျှတမှုမှလည်းစိတ်သုံးရန်သာရှိပေတော့သည်ရှောက်ထားခံရသူဤရှေ့နေဥပါကျော်တင်ပြသည့်မနူးအလီနှင့်ဟာဝါဘီတတိုအမှုမှမောင်စောနှင့်မောင်လှတင်နှင့်ရှိပင်သာစွာမိနှင့်ချင်းနာတံပြီးသုံးတို့စီရင်ထုံးများနှင့်စန့်ကျင်နေသည်ဖြင့်ကျွန်ုပ်လက်မခံနိုင်ပေတို့ဖြစ်ရာအုတ်ထင်းသူတူဦးသည်အရွယ်မရောက်သည့်ကလေးများအားကိုထီလက်ရောက်အုတ်ထင်းခဲ့ခြင်းမရှိစေခါမူပုံမှ25အရာမိမိအုတ်ထင်းမှုအောက်သို့ပြန်လဲပေးအပ်ရန်လျှောက်ထားနိုင်သည်ဟုကြဲကြဲဝန်းဝန်းအတိတ်ပဲကောက်ယူသင့်သည်ဟု
ਜਨੋ ਯੂਸਾ ਤਪਿਨ ਉਭਾ ਜੋ ਈ ਟਿੰਬਿਆ ਚੇ ਕੋ ਲਮਾ ਖਾਨ ਨਾਈ ਬੇ ਅਯੁਏ ਮਯਾਉ ਤੀ ਕਲੇ ਟ ਊ ਊ ਆ ਔਠੈਂ ਤੂ ਈ ਔਠੈਂ ਮੂ ਆਉ ਤੋ ਪਿਆਨ ਲੈ ਅਪੇ ਤੇ ਮਤੇਨ ਸੋ ਤੋ ਪਿਤਨਾ ਕੋ ਫੇਸ਼ਿਨ ਯਾ ਟਵਿਨ ਯਿਨ ਤੋ ਪੇ ਅਟ ਛਿਨ ਤੀ ਕਲੇ ਈ ਅਜੋ ਜੇਸੂ ਅਟਵਾ ਫਿਟ ਮ ਫਿਟ ਸੋ ਤੋ ਅਫੀ ਅਪੋ ਟਵਿਨ ਮੂਟੀ ਲਯੈ ਅਸੋਂ ਅਫਿਆ ਪਿਉ ਯਾ ਮੀ ਫਿਟ ਤੀ ਸ਼ੌ ਥਾ ਤੂ ਨਿ ਸ਼ੌ ਥਾ ਖਨ ਯਾ ਤੂ ਰੋ ਈ ਲੋ ਇਨ ਸਨ ਨਾ ਕੋ ਲੋਂ ਵਾ ਸਿਨ ਸਾ ਯਾਨ ਮ ਲੋ ਬੇ ਕਲੇ ਮਿਆ ਈ ਅਜੋ ਜੇਸੂ ਕੋ ਤਾ ਅਧਿਕ ਯੀ ਸੂ ਯੁ ਸੋਂ ਫਿਟ ਯਾ ਮੀ ਫਿਟ ਤੀ ਸ਼ੌ ਥਾ ਖਨ ਯਾ ਤੂ ਖ ਕਲੇ ਮਿਆ ਆ ਮੱਖਿਨ ਯੀ ਈ ਔਠੈਂ ਮੂ ਔ ਤੋ ਪਿਆਨ ਮ ਬੇ ਤਿਨ ਚਾਂ ਅਚਾਂ ਨਯ ਪਿਆ ਖਾ ਕੰਕਵਤ ਲਾ ਦੀ ਪ੍ਰਥਮ ਕੰਕਵਤ ਛ ਅਨੇ ਫਿਂ ਮੱਖਿਨ ਯੀ ਤੀ ਕਲੇ ਮਿਆ ਅਪੋ ਚਿਨਾ ਮੂ ਖਾਂ ਬਾ ਵੀ ਅਛੈਂ ਮਨ ਚੁਈ ਮੂ ਲੇ ਮਸ਼ੀ ਹੁ ਅਚਾਂ ਪਿਆ ਵੀ ਦੁਤੀਯ ਕੰਕਵਤ ਛ ਅਨੇ ਫਿਂ ਮੱਖਿਨ ਯੀ ਤੀ ਅਲੌ ਅਕਾਈ ਅਟੀ ਦਜਾ ਮਸ਼ੀ ਯੁ ਕਲੇ ਮਿਆ ਆ ਕਾਂ ਸਵਾ ਚੁਈ ਮੂ ਯਨ ਇਨ ਆ ਮਸ਼ੀ ਹੁ ਟਿੰ ਪਿਆ ਤਵਾ ਦੀ ਊ ਥੋਂ ਆਉਂ ਗ ਮੱਖਿਨ ਯੀ ਤੀ ਲਿ ਮਿਆ ਯਨ ਫਿਤ ਤੋ ਅਖਾ ਕਲੇ ਮਿਆ ਕੋ ਯਾਈ ਨੈ ਲੇ ਸ਼ੀ ਤੀ ਅਪਿਨ ਕਲੇ ਮਿਆ ਆ ਅਛੈਂ ਮਨ ਚੁਈ ਮੂ ਚਿਨ ਮਬਿਊ ਬੇ ਲਿ ਲਿਉ ਸ਼ੁ ਥਾ ਟੱਤ ਤੱਤ ਫਿਨ ਕਲੇ ਮਿਆ ਕੋ ਮੱਖਿਨ ਯੀ ਈ ਔਠੈਂ ਮੂ ਔ ਤੋ ਪਿਆਨ ਥੇ ਲੈ ਯਿਨ ਕਲੇ ਮਿਆ ਈ ਅਜੋ ਯੌ ਫੁਏ ਸ਼ੀ ਤੀ ਹੁ ਸੋ ਲਾ ਈ ਮੱਖਿਨ ਯੀ ਤੀ ਕਲੇ ਮਿਆ ਅਪੋ ਚਿਨਾ ਮੂ ਖਾਂ ਬਾ ਤੀ ਅਪਿਨ ਅਛੈਂ ਮਨ ਚੁਈ ਮੂ ਚਿਨ ਮਬਿਊ ਬੇ ਅੰਗਟ ਥਾ ਲੇ ਸ਼ੀ ਤੀ ਸੋ ਤੋ ਸੁ ਸੁਏ ਚੈਨ ਨਿ ਪਤੈ ਯੁ ਮੱਖਿਨ ਯੀ ਆ ਸਿਸ ਸੇ ਸਿੰ ਖ ਊ ਥੋਂ ਆਉਂ ਤੀ ਯੌਂ ਦੋ ਸ਼ੀ ਨਾਈ ਸ਼ੀ ਨੀ ਤੋ ਲੇ ਤਖੋਂ ਤਭਾ ਰਾ ਮਿਆ ਮੇ ਮਿਆਂ ਖੇ ਚਿਨ ਮਸ਼ੀ ਤਪਿਨ ਥੋ ਸੁ ਸੁਏ ਚੈਨ ਮਾ ਅਛੇ ਅਮਿਤ ਸ਼ੀ ਤੀ ਸੁ ਸੁਏ ਚੈ ਫਿਤ ਤੀ ਹੁ ਮਸੋ ਨਾਈ ਛੇ ਮੀ ਖੇ ਦੋ ਤੀ ਕੋ ਲਾ ਲੁਏ ਸੇ ਲਾ ਮੂ ਯਾ ਤੀ ਮਿਮੀ ਈ ਤਾ ਤਮੀ ਮਿਆ ਕੋ ਅਛੈਂ ਮਨ ਚੁਈ ਮੂ ਚਿਨ ਮਬਿਊ ਬੇ ਅੰਗਟ ਥਾ ਤੀ ਸੋ ਚਿਨ ਮਾ ਯੌਂ ਟੈਨ ਸਕਾ ਮਿਆ ਤਾ ਫਿ ਯੈਨ ਅਚਾਂ ਸ਼ੀ ਤੀ ਊ ਥੋਂ ਆਉਂ ਤੀ ਯਖੂ ਅਖਾ ਲਾ ਖ ਟ ਲਾ ਲੈ ਯਿਨ ਲੇ ਯਾ ਯਾ ਸ਼ੀ ਨੀ ਤੂ ਟ ਊ ਫਿ ਪੀ ਮੱਖਿਨ ਯੀ ਮਾ ਸੱਤ ਛੌ ਪੀ ਅਤ ਮੂ ਵਨ ਚਾਂ ਯਾ ਤੈ ਫਿਨ တနေ့လည်းရင်ဝင်ငွေ၄ချက်မှ၅ချက်အထိသာရှိသောကြောင့်ငွေချေးအင်အားနေဖြင့်ဥထုံးအောင်သည်မခင်ရီထက်ပို၍တောင်တင်းသည်ဆိုခြင်းမှမှန်၏တို့ရာတွင်မိခင်ဖြစ်သူသည်အကျဉ်းစာရိတ်တပြက်ပြားနေသူဖြစ်သည်တို့ဒီမဟုတ်၎င်းအားအုတ်ထိန်မှုမပေးသင့်ကြောင်းလုံလောက်သည့်အကြောင်းရှိသည်ဟုဆွဆွဲချက်မရှိပါမူဥစ္စာပစ္စည်းကုံလုံးကျွဲဝါခြင်းမရှိဟုဆိုသောအကြောင်းကြောင့်၎င်း၏သာသမီများအားအုတ်ထင်းခွင့်မရှိဟုမဆိုနိုင်ချေအမှန်မှာအရွယ်မရောက်သည့်သာသမီများအားကျွေးမွေးရန်တာဝန်မှာဖခင်အပေါ်၌သာရှိပေသည်ငွေချေးမပြည့်စုံ၍မိမိ၏သာသမီများကိုအုတ်ထင်းခွင့်မရဟုဆိုလျှင်စင်ရသားများအနေဖြင့်သာသမီမမွေးဘဲနေရမည်သဘောတည်ရောက်နေသည်ယခုအမှုတွင်အရွယ်မရောက်သည့်ကလေးများအားဖခင်ဖြစ်သူဥထွန်းအောင်ကအလွန်ပင်ချစ်ခင်ကျင်နာသည်ဆို၏ဥထွန်းအောင်သည်ကလေးများ၏မွေးသက်ဖခင်ဖြစ်၍ကျင်နာချစ်ခင်သည်ဆိုခြင်းကိုယုံမှားဖွယ်မရှိနိုင်ဓမ္မတာသဘောပင်ဖြစ်သည်အလားတူပင်မိခင်ဖြစ်သူမခင်ရှိခါလေ၎င်း၏သာသမီများကိုချစ်ခင်ကျင်နာမည်ဆိုခြင်းမှလေကိုချင်းစာတတ်သူတိုင်းသဘောပေါက်မည်သာဖြစ်သည်သာသမီတို့အပေါ်မိခင်၏ချစ်ချင်းမြတ်တာသည်အခြားခြားသောချစ်ချင်းမြတ်တာတို့နှင့်မရှင်သာပေမနိုင်အပ်ပေပရိစ္ဆာန်များဖြင့်မိမိတို့၏ရှင်သွေးကိုအသက်တမျှချစ်ခင်ကြသည်ကိုထောက်လှည့်ရင်း
Lu tata wa apu ma ga so pwe ya ma shi do be. Shin do, chichin mita ni du ni nya ta shi cha ti mi khen ne pa khen na u an na ni du a kale miya yi o teng kwen go pe ten ti so do pjeta na go phie shin ya duin a le an na sin sa yan lo be di. A tan nghe jwe nu ne cha ti ti kale miya go mu mi khen yi mita jay ao duin ko long si ten ti hu shu sa di. Shaku amu duin, a ji zong gali ma, chao ne ta ta si bhi, a nghe zong gali ma, nan ne kwe khan ta si de da pien, gali miya di, mimi go go mimi, ten chao nang di a jue, mayao di chao ten sha di. To ge do, a ta nghe jue nu ne zin a chen duin, mi khen yi, o ten sao shao mu ma, a long bin lo a yi. Mocha lo a di hu so ya mi pye di. To a daim bin, met di nyon ne, go aung di, li ru a mu nai, pya so ta di go, dwe mien nai di. To bin, u ton aung di, a lo da pan ne pye shui, da ni long, eng dwe ma shi be, da ka da yen, a lo miya da pye, tong li ya khan, eng du, ma bian da jang, Lakang yi tat di dho di miya ka twa su ta do chang. U tun ao ane pien gali miya go chikin jina do le a sin da sai piu su sang shao yen a kwen a ji ma shi chi. U tun ao ka ane duin lakang yi mi kien shi da pien nyi miya a sang shao nai di su do le u tun ao yi mi kien di mong yuan miu shi li pien yue. Majan mama pshinne di, lakang yi, linyao jya thandu, majan khanna piu su yen, dwayao niya di su do, makin yi yi dimbya jen ma, shouti ma shi hu ma su nai bi. Uthong ao yi, adon ni, namaru ma, kali miya yi, mi khen a jen ke du, chikhen jina nai le mi ma ho chi. Mi khen makin yi di, Nau ee nao ma piu be ni thang la ye shi ya, gali miya appo, gong swa, piu su sang shao nai mi so jen ma, tanda ya ma shi nai be. U tun ao ma mu, ma miya le so du a, nau ee nao piu ka, gali miya ne, da ee de ta ghe di. Shaku akha, ma miya le tuin le, go wen shi ne chang, u tun ao ka wen khan ta di. Mamiya li ma, gali miya ne, sui miu do sa chen ma shi di, mi dwi pi shui, gali miya abo, shin dwi ma, pi bo di, jina mu, shi nai mi ma ho bi. E nang su da ku te du, batui do lakang, mi dwi do lakang, xiao shi la le jin, to e nang su yi, a sen bi mu, da ya mu, sa di do ma, Pya pya sai tong le shi di so jen ma, dhamata dhabo pya pya di. Shaku amu duin, gali miya a, pa ghen ne, mi dwe do yi, o te mu ao duin, ta shi chen ta, mi ghen pya do yi, o te mu ao duin, ta shi chen ka, gali miya yi a jo go, bo mo yue, pya chong se le mi hu, chan o yong ji sai cha da pya, a jwe me yao de di, Gali miya pya cha to, maung pong jwe, mat tan tan e ne, maung miu jwe ru a, shao ta tu, mat khen ji yi, o te mu ao tu, bian le a bi yan, a mei cha ma lai di. Gali miya go, u tun ao a, a chay ma jwe, dui kwen bi ba mi hu, mat khen ji yi shi ne, u sen la ka, pyo cha di go, chan o, mat tan din ta lai di. Daya zi yi adwa, a mei cha ma chin ma piu.